အောင်မြင်မှုရဖို့ဘဝရဲ့အမြတ်နှောဆုံးအရာနဲ့လဲခဲ့တဲ့မိုးရေကိုအားလုံးပဲမိင်္ဂလာပါ Knowledge TV မြန်မာကနေကြိုဆိုလိုက်ပါတယ်မိုးရေကိုကတော့ညိုစိမ့်တဲ့အသားရင်နဲ့တင်းငယ်အေးချမ်းတဲ့အလှတရားကိုပိုင်ဆိုင်ထားတဲ့မင်းသမီးတစ်ယောက်အဖြစ်ကြော်ကြားသူပါလှပကြော်ရှင်းတဲ့ဝတ်စားမျိုးတွေကိုသာရွေးချယ်ဝတ်ဆင်တတ်ပြီးဒိတ်ရချီတန်းတဲ့ brand တွေကိုသာဝတ်ဆင်တတ်တာတွေကြောင့် fashion queen တစ်ယောက်အဖြစ်စောင့်ကြည့်ခြင်းခံရပါတယ်အနုပညာလောကကို1998ခုနှစ်ထဲကမော်ရယ်ဘဝနဲ့ဝင်ရောက်လာခဲ့တာဖြစ်ပြီး2005ခုနှစ်ကနေစတင်ကရုပ်ရှင်ဇာတ်ကားပေါင်းများစွာကိုရိုက်ကူးခဲ့ပါတယ်။မင်းသမီးတယောက်အနေနဲ့ရပ်တည်လာခဲ့တာနှစ်20ကျော်ရှိနေပြီဖြစ်ပေမဲ့လည်းမိုးရီကောကအကယ်ဒမီဆုကိုရရှိခဲ့ခြင်းမရှိပါဘူး။အိုက်တင်လဲကောင်းတယ်လို့အရေးချင်းလဲရှိတဲ့မိုးရီကောကိုတော့ပရိသတ်တွေကအကယ်ဒမီရရှိခြင်းကြသလုံး။သူမကိုယ်တိုင်ကလည်းတဆုလောက်တော့ပိုင်ဆိုင်ဘူးကျင်နေပါပြီ။ဒါကြောင့်မို့အကယ်ဒမီရဖို့အတွက်အရာအလုံးကိုဆွတ်လွတ်ပြီးရုပ်ရှင်ကားကြီးတကားကိုရိုက်ကူးထားခဲ့ပါတယ်။ဘဝရဲ့အမျက်နှောဆုံးအရာတွေကိုတောင်ဆွတ်လွတ်ပြီးရိုက်ကူးထားခဲ့တဲ့ရုပ်ရှင်ကတခုတ်ထရဇာတ်ကားကြီးဖြစ်ပါတယ်။တခုတ်ထရဇာတ်ကားမှာမိုးရီကိုအကယ်ဒမီရနိုင်ခြေရှိတဲ့ကာရက်တာကိုတရုပ်ဆောင်ထားရတာကြောင့်လုံနိုင်သမျှအကုန်လုပ်ခဲ့ပါတယ်။အကယ်ဒမီရနိုင်မဲ့ဇဝင်ကန်တစ်ခုမှာမိုးရီကိုကညံ့နှိုးရတဲ့သဘင်အစ်စ်တွေကိုဆွတ်လွတ်ခဲ့တာပါ။ဇဝင်ကန်တစ်ခုမှာသဘင်ကိုညှက်ချပြရမယ့်အခန်းပေါဝင်နေခဲ့ပါတယ်။စပယ်အတွက်ကိုအသုံးလုံးရပေမဲ့ driver ကပြည်ပြင်းနဲ့ခန်းစားချက်ကိုလိုချင်တာလို့ပြောတဲ့အချိန်မှာမိုးရီကိုကသူ့ရဲ့စပင်အရှိကြီးကိုကတ်ကြီးနဲ့ကိုယ်တိုင်ညှက်ချပြီးခြေခွဲစွာနဲ့တရုပ်ဆောင်ထားခဲ့ပါတယ်။ driver ဝိုင်းကလည်းအရန်ကိုကြိုက်သွားရပြီးတရုပ်ဆောင်ပြီးတဲ့အချိန်မှာတော့သူ့ရဲ့စပင်တွေကိုနှမျောတာကြောင့်ငိုနေခဲ့ရပါတယ်။မိုးရီကိုကစပင်အရှိထားရတာအရန်ကြိုက်ပေမဲ့လည်း character ပြည်ပြင်းမှုအတွက်စပင်တွေကိုညှက်ချပစ်ခဲ့ကြတာပါ။ဒါကြောင့်မို့အနုပညာရှင်ချင်းချင်းကတောင်မိုးရီကိုရဲ့ပေးဆနိုင်မှုကြီးကိုချစ်ချိုးနေရတယ်လို့ပရိသတ်တွေကလည်းအံ့ဩနေရပါတယ်။တခေါက်ထရဇာတ်ကားထဲမှာမိုးရီကိုကကာရက်တာပြင်ပြမှုဒွတ်ဖက်တယောက်ဆောင်ရတဲ့ထထထွန်းရဲ့ခြေထောက်နဲ့ကန္နာကိုလည်းခံခဲ့ရပါတယ်။ဒါကြောင့်မို့လာမယ့်အကယ်ဒမီဘွဲကမိုးရီကိုအတွက်ထူးခြားတဲ့အရာတစ်ခုဖြစ်စေမယ်လို့ပရိသတ်တွေကခံမှန်းနေကြပြီဖြစ်ပါတယ်။ဝိုင်းရင်တယောက်ဆောင်ကြီးတွေကလည်းမိုးရီကိုတခေါက်ထရဇာတ်ကားနဲ့အကယ်ဒမီရရှိခြင်းတွေကြတာဖြစ်ပါတယ်။မိုးရီကိုကဒီနှစ်အတွက်တခေါက်ထရဇာတ်ကားတစ်ခုပဲရင်ခုန်မှုရှိတာမဟုတ်ပါဘူး။မိတင်စိန်ဆိုတဲ့ရုပ်ရှင်ဇာတ်ကားကြီးကိုလည်းရိုက်ကူးထားတာဖြစ်ပြီးမကြခင်ရုံတင်ပြသတော့မှာဖြစ်ပါတယ်။မိတင်စိန်ဇာတ်ကားမှာလည်းမိုးရီကိုကအားဆိုင်ထုတ်ထားပြီးရိုက်ကူးထားတာကြောင့်ပရိသတ်တွေကအရန်ကိုမျှော်လင့်နေကြတာပါ။မိုးရီကိုကဈာထဲမှာအနုပညာအလုပ်တွေကိုအချိန်ကြာကြီးရပ်ထားခဲ့သေးတာလည်းဖြစ်ပါတယ်။မိဘနှစ်ပါးလုံးကကျန်းမာရေးမကောင်းကြတဲ့အချိန်မှာအလုပ်တွေလည်းမလုပ်တော့ပဲမိဘဘေးနားမှာနေပြီးပြုစုစောင့်ရှောက်ခဲ့ပါတယ်။ကွယ်လွန်သွားတဲ့အချိန်မှသာမိုးရီကိုကအနုပညာအလုပ်တွေကိုပြန်လုပ်ကင်လာတော့မှာပါမိဘနှစ်ပါးလည်းမရှိတော့တာကြောင့်တယောက်တည်းအထီးကျန်စွာဖျက်သန်းပြီးအနုပညာအလုပ်မှာမှတ်တိုင်တစ်ခုရအောင်စူးစမ်းနေတဲ့မိုးရီကိုပုံဘရိသတ်တို့ရဲ့အမြင်ကိုလည်းဖျော်ပြခဲ့ကြပါအောင်ရှင်ကြိရှိပေးခဲ့ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်ထပ်ဆယ်လီဘရီတီသတင်းများအတွက်ကျမတို့ရဲ့ page ကို like and follow လုပ်ခဲ့ပြီး YouTube channel ကို like and subscribe လေးလုပ်ပေးထားပါအောင်နော်နေ့ရက်တိုင်းအတွက်ပြန်ရွှေပါစေ